အဲ့တော့ကျွန်တော်ရက်ကွေးရှူတင်မရှိဘူးဖိုတိုရှူတင်မှရှိတယ်ရှူတင်ကတော့ကျွန်တော်ချက်တွေ့ရဟိုတယ်မှာတင်ထားတယ်အခုကျွန်တော်ချက်တွေ့ရဟိုတယ်ကိုသွားနေတယ်ဟိုတယ်မှာကျွန်တော်အေးစေးလက်လုပ်မယ်ပြီးရင်ကျင်းစော့မယ်ရေကူးမယ်ကျွန်တော်တို့လက်ခဲ့လိုက်တယ်